အားလုံးမင်္ဂလာပါဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ Microsoft Office Excel 2016ထဲမှာ in function ပေါ့နော် in formula in function အကြောင်းကိုသင်ပေးတော့မှာဖြစ်ပါတယ် in function ကတော့ကျွန်တော်တို့တွေဒီကိန်းဂဏန်းတွေတွက်တဲ့အခါမှာပေါ့နော်သူကအငယ်ကိန်းဂဏန်းတွေကိုလိုချင်တဲ့အခါမှာကြာတော့သူက in function ကိုသုံးပြီးတော့တွက်လို့ရှိရတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့တွေ in function ကိုတွက်ကြည့်အောင် equal int in ပေါ့နော် int in double click နဲ့အဲ့မှာ number digit ကိုနှိပ်ပါမယ် number ကတော့ 6.2 ကိုယူလိုက်တာနဲ့ကျွန်တော်တို့တွေ enter ခေါက်လို့ရပြီဒါဆိုရင်တော့6ကိုယူပေးတာကိုတွေ့ရမှာဖြစ်ပါတယ်နော် 6.2 ဆိုရင်မှသူက6ကိုပဲယူမယ် 7.5 ဆိုရင်လည်း7ကိုပဲယူမယ်အဲ့ဆိုရင်ဒီမှာတွက်နေရသလိုဒီဘက်ကနေပြီးတော့ကျွန်တော်တို့တွေ 300 ပေါ်လာတဲ့အနေထားမှာ switch ချလိုက်မယ်ဆိုရင်လည်းသူကတခါတည်းတန်းပြီးတော့အဖြေရလာမှာဖြစ်ပါတယ်။ကြက်တာဆိုရင်တော့ဒီနေရာမှာဘာဖြစ်လို့သူက 7.5 ဖြစ်တာလဲဆိုတော့ 0.5 ကိုဖြုတ်ပြီးတော့7ကိုပဲယူပေးတာဖြစ်ပါတယ်။ 8.6 မှာလည်း8ကိုပဲယူပေးတာဖြစ်ပါတယ်။ဒီနေရာမှာ 7.5 မှာလည်းသူက7ပဲယူပေးတာဖြစ်ပါတယ်နော်။အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့7.3 ဆိုရင်3ဆိုရင်လည်း7ကိုပဲယူမှာဖြစ်ပါတယ်နော်။ဒါဆိုရင်ဒီမှာminus 7.5 ဆိုရင်ပါတော့ minus 8ဖြစ်သွားတယ်ဆိုတော့minus 7.5 တဲ့ minus 8ကပုံနေတဲ့အတွက်ငွေတဲ့ကိန်းဂဏန်းကိုသူကယူပေးတော့ဖြစ်ပါတယ်နော် 8.2 minus 8.2 ဟိုသူက minus 8မယူဘဲနဲ့ဘာလို့ minus 9ယူပေးတော့လဲဆိုတော့သူက 8.2 ဟာ minus 9တဲ့ကြီးပါတယ်အဲ့ဒါကြောင့်မလို့ minus 9ကပိုသေးတာဖြစ်တဲ့အတွက်သေးတဲ့ကဏန်းကိုသူကယူပေးတော့တာဖြစ်ပါတယ်နော်ဒါကတော့ minus 9ကတော့ minus 9ပဲပေါ့နော်သူကတော့ပုံမှန်ပဲโอเคဒီနေရာမှာ minus 9.1 ဖြစ်မယ်ဆိုရင်သူကဘယ်လောက်ယူပေးတော့မလဲဆိုတော့10ယူပေးတော့ minus 10ဒီကောင်ထဲငွေရမှာဆိုတော့လေ8.2 ထဲလေဒီက minus 9ကပိုသေးသွားတယ်သူကအနှုတ်ဖြစ်တာအတွက် minus 10ဆိုရင်တော့ပိုသေးတာပေါ့နော်အဲ့လိုမျိုးပဲသူကပိုသေးတဲ့ကဏ္ဍတွေကိုယူပေးတာဖြစ်ပါတယ်နော်ဒါကတော့ in function ကိုသုံးပြီးတော့လုပ်ပြတာဖြစ်ပါတယ်ဒါဆိုရင် in function ကနားမနေတာမရှိတော့ဘူးပေါ့နော်လွယ်ကူပါတယ်ကိုကဒါသမနောက်ကကိန်းဂဏန်းတွေကိုခြံထားခဲ့မယ်အသေးကိုယူမယ်ဆိုရင်တော့သူကဘာယူရမလဲဆိုရင် in function ကိုသုံးပြီးတော့ကိန်းဂဏန်းတွေကိုယူပေးရမှာဖြစ်ပါတယ်ကဲအားလုံးပဲကျေးဇူးတင်ပါတယ်